င်္ဂလာပါရှင်ဒီနေ့ဇလန်ဒွဲမှာတော့ညီမကကလေးတယောက်အမေကာရိုက်တာအနေနဲ့ပါဝင်ထားပါတယ်အလုပ်ကိုပဲစိတ်ဝင်စားပြီးတော့အိမ်ထောင်ကြီးကိစ္စကိုစိတ်ဝင်စားပေါ့နော်အဲ့လိုခက်ချစ်ချစ်မိမတယောက်အနေနဲ့ဇလန်ဒွဲအနေနဲ့ပထမအဆုံးမှာအရှိမာက31 and 32နဲ့နောက်ထပ်ကတစ်ခါရိုက်ထားပါတယ်ရှင်ဟုတ်ကိုအတွက်ပထမအဆုံးဆိုတော့ဟိုဘာပဲပြောပြောမှရဟိုသင်ယူစရာတွေပေါ့နော်ကိုကအခုမှအနုပညာစလုပ်တဲ့ခါကျတရုပ်ဆောင်တက်ဆိုတော့အနုပညာဝန်းစာမပြည့်သေးဘူးပေါ့နော်အဲ့ဒါဘယ်ကာရိုက်တာဖြစ်ဖြစ်ဘယ်နေရာဖြစ်ဖြစ်တရုပ်ဆောင်မှုအသင့်မှာပဲဟုတ်ဟိုအခက်ခဲကတော့မရှိဘူးလို့ထင်ပါတယ်အမအဲ့လိုလေးလာတာတော့မရှိဘူးကွာနဲ့ကိုစိတ်ကူးတယ်ငါဘယ်နေရာဆိုရင်ငါဘလို့လှုပ်လိုက်မယ်ကိုရှိုက်ကွင်းပေါ်မှာဖြစ်လာတဲ့မူရခန်းစားချက်ရအဲ့လိုမျိုးလေးသွားမှာပေါ့နော်ဟုတ်တတိယဝမ်းမှာကြတော့ညီမကဆီယမတ်တော်တင်ငင်နေရနေပါဝင်ထားတာတတိယဝမ်းမှာကြတော့အားလုံးကကာရိုက်တာမိတ်ဆက်အနေလောက်လေးပဲပါတာပေါ့နော်တတိယ2မှာကြတော့လေဒီကာရိုက်တာပဲဒီចောင်းဆီယမပဲဟုတ်ဇက်ကောင်အစ်စ်လေးတွေတော့ပါပါတယ်ကာရိုက်တာအစ်စ်တွေပါတယ်ဟုတ်2မှာဟုတ်ကဲ့2မှာနာမည်ကလည်းအဲ့ဒီတိုင်းပဲဒီဇက်ရုပ်ပဲမှာရအဆက်ပေါ့နော်အဲ့လိုမျိုးအဲ့ဒီဝမ်းမှာလည်းပါပြီးတော့လေညီမအဲ့လိုမျိုးပါရတဲ့ခါကြတော့မှရအတိုင်းမသိပြောတာပေါ့ညီမတို့ဆက်ဆက်ချင်းရုပ်ရှင်ကားကြီးနဲ့စတာဆိုတော့ဟိုအစ်စ်တယောက်အနေနဲ့ပြောမပြလာအောင်ဂျင်းနဲ့တယ်မှာပထမတော့ညီမတို့ဆာရိုက်ခါစားတော့31 31လို့မသိဘူးပေါ့နော်ဆရာမတရေက31လို့ပဲသိတာနောက်ပိုင်းကျတော့အဲ့လိုမျိုး2တွေ3တွေရှိတယ်ဆိုတော့အမရဲ့ခန်းစားချက်ကတော့ပြောမပြနိုင်အောင်ပြောတာပေါ့ဘလို့စကလုံးသုံးရမှန်းမသိဘူးဟာ PR တွေဘာရတော့မရှိဘူးမှာညီမတို့ကတော့ဒီဇက်ကောင်ဒီကာရိုက်တာနေရာမှာတာဝန်ရခြေဆုံးလုံလိုက်တာပဲပေါ့နော်စူးစမ်းပြီးတော့လုံလိုက်ကြတာပဲအကုန်လုံးကတော့ဟုတ်အဲ့လို PR တွေဟိုတခြားတွေကတော့ဘာမှမရှိပါဘူးဟုတ်ညီမကပေါ့ပြောရမယ်ဆိုရင်လူမန်းတိတ္တဆာ3-2သမီးတဲကဒီတယုတ်ဆောင်အလုပ်ကိုညီမဝါသနာပါတာပေါ့နော်ဒီဟိုပေါ့ကြော်ညာလေးတွေကြည်ပြီးကမယ်တချင်းဆိုမယ်အိမ်မှာကွာနဲ့ကိုအမူအရာလေးလောက်ကြည့်မယ်ကလေးဘွားတော့အဲ့ထဲကညီမရဲ့ဝါသနာကတယုတ်ဆောင်အလုပ်တစ်ခုပဲရှိတယ်ဟိုလိုမျိုးခေါင်းဆောင်မင်းသမီးဆွဲကြီးတော့မဟုတ်ဘူးကိုကဖြစ်ချင်တာဖြစ်ချင်တဲ့အပြင်ငါတနေ့ကျရင်အကယ်ဒမီနဲ့လိုချင်သေးတယ်ဒါကပွမွေလင်းလင်းပြောတာပေါ့နော်ကလေးတဘာဝမှာကလေးအိမ်မှာပေါ့ဒါပေမဲ့ကိုရဲ့မိဘတွေကသဘောမတူတဲ့အခါကျတော့ညီမဒီလမ်းကြောင်းကိုမဝင်ခဲ့ရဘဲနဲ့ဒီ30တန်းလောက်ကြတော့မှညီမဒီကိုညိုရဲ့လက်ဆွဲခုံမှုနဲ့ညီမကဒီအနုပညာလောကတွေကိုရောက်ခဲ့တာရောက်ရောက်ချင်းမှလည်းရုပ်ရှင်ကားကြီးနဲ့ဆိုတော့ညီမလေးအရန်ကိုအတိုင်းမသိဝမ်းသာတယ်ကျေနပ်တယ်ဟုတ်ဒါမဲ့အခုချိန်မှာကတော့ကိုကဟိုတခြားကာရိုက်တာတွေပေးရင်လုံခွင့်ရတဲ့ကာရိုက်တာတွေပြီးလို့ရှိရင်အများကြီးရိုက်ချင်တယ်အခုထိဖယ်ရမီစုယူခြင်းနဲ့စိတ်ကတော့မပြောက်သေးပါဘူး။ဒါကပန်းနိုင်မယ်လေ။နုပညာသမားတွေအတွက်ဟုတ်။မာဇက်ပိုရိုးပဲဖြစ်ဖြစ်ဇက်ဆောင်ရိုးပဲဖြစ်ဖြစ်ဘယ်ရိုးဖြစ်ဖြစ်အကယ်ဒမီကိုညီမလိုချင်တယ်။ညီမစူးစမ်းမှုရဲ့ပန်းနိုင်ပေါ့နော်။အောင်မြင်မှုရဲ့ပန်းနိုင်ဖြစ်တဲ့အတွက်ကြောင့်ပေါ့လေ။အဲ့လိုဇက်ပိုရိုးဇက်ဆောင်နေညီမမခွဲဘူး။ညီမတယောက်ဆောင်နေရရင်ညီမစိတ်ချမ်းသာတယ်။ဟုတ်ကျေနပ်တယ်။အဲ့ဒါညီမတို့ကြတော့အသစ်တွေဆိုတဲ့အခါကြတော့လေအဲ့အကယ်ဒမီရလောက်တဲ့ဟိုလိုမျိုးတယောက်ဆောင်မှုတွေမရှိခဲ့ဘူးပေါ့နော်။ကိုယ့်အတွက်ကတော့အကယ်ဒမီမမှန်းထားပါဘူး။ဟုတ်။တဲ့သူအတူမှာကြတော့အေးအေးဆေးဆေးပဲပြီးသွားတယ်မှာဘာဆိုသူမပါတော့ဘူးလေအကုန်လုံးကစိတ်ချမ်းသာပြီးတော့တယောက်နဲ့တယောက်ကဆစ်ဆီလုံးလုံးချစ်ချစ်ခေခေနဲ့ကြံခဲ့တာပေါ့နော်အဲ့လိုမျိုးအဲ့ဒီဝမ်းမာတော့ကဆိုလို့ရှိရင်တယောက်နဲ့တယောက်ကဟိုလိုရာထပ်ပို့ပြီးတော့မပြောရဲဘူးမရောရဲဘူးသူကြောက်နေရလေဘာဆိုတော့ तू ကသွားပြီးတော့မဟုတ်တာတွေချက်ကားပြီးတော့နောက်ခွင်မှာသွားတို့တဲ့ခါကြတော့တယောက်နဲ့တယောက်ကစိတ်ထဲမှာတော့ရှိမှာပဲရှင်းချင်း तू နောက်ကြတော့အမှန်တရားအချိန်တိုင်းပေါ်တာပဲလေပြန်တိသွားတဲ့ခါကျတော့ तू ကငါ့ကိုအဲ့လိုပြောခဲ့တာနင့်ကိုအဲ့လိုပြောခဲ့တာငါလည်းနင့်ကိုသူ့စကားကိုယုံပြီးတော့ငါလည်းနင့်ကိုအဲ့လိုပြောခဲ့ဘူးရဲ့နော်ဒါကတော့ကိုကပြန်တောင်းပန်ရမယ်ကိုပြောခဲ့တာ ਈ အဲ့လိုမျိုးတွေနဲ့အစဉ်ပြေသွားတယ်ညီမတို့အကုန်လုံးကအမရဲ့အခုကပို့ပြီးတော့စီးလုံးသွားရဆိုတော့မောင်နှမရေလို့ဖြစ်နေတာပေါ့ပြောမနာဆိုမနာတွေဖြစ်သွားတယ်အဲ့လိုမျိုးပေါ့အဲ့လိုခါမျိုးတယောက်နဲ့တယောက်ဘလို့မှစိတ်ထဲမှာမရှိနေတော့အဲ့ဒါကလေဘလို့လဲဆိုတော့အမရဲ့သူကအဲ့ဒီလူကညီမတို့ထက်10နှစ်ကြီးတယ်သူရဲ့အနေထားသူရဲ့အသက်အရွယ်နဲ့ဆိုတော့ဆက်ဆံခြင်းမှာဒီလူတယောက်နဲ့ဆက်ဆံတဲ့ခါကြလို့ရှိရင်ညီမတို့ကအငယ်အဲ့တော့သူပြောတဲ့စကားကိုအစပိုင်းကတော့ဟုတ်လို့တော့ကတော့ယုံသွားကြတာပေါ့သူရဲ့အသက်အရွယ်တစ်ခုရှိတာဟုတ်သူကအဲ့ဒီခါကြတော့နောက်ပိုင်းကျတော့ तू ကဒီအထဲထဲကလူချင်းချင်းကိုအရှိမကြလို့ရှိရင်တော့အဲဘယ်သူကဘယ်လိုကောင်းတယ်ပေါ့နောက်ွယ်ကြရင်အမရဲ့လူ3ယောက်ရှိရယ်နော်တယောက်ထဝိုင်းတယောက်တင်ပြောတယ်နောက်တယောက်ထဝိုင်းနောက်တယောက်ရဲ့အတင်းကိုပြောတယ်အဲ့ဒါမပြီးသေးဘူးအကုန်လုံးမရှိတော့လို့ရှိရင်အဲ့မရှိရဲ့သူ2ယောက်ရဲ့အကြောင်းကိုတခြားတယောက်ကဖုံးဆက်ပြီးပြောတယ်အဲ့လိုပုံစံမျိုးအတင်းပြောတာကကြတော့ဒါကတဘာဝလူတွေရဲ့တဘာဝကိစ္စမရှိဘူးညီမခံနိုင်တယ်ညီမအကြောင်းကိုရှင်းမှပြောလဲညီမကဘလို့မှမနေတဲ့သူစားမျိုးပေါ့နော်အဲ့ဒါကိုအမမဟုတ်တာတွေကိုချက်ကပြောတယ်ကိုကနဲ့ကိုဇလန်းရေကိုကနဲ့ကိုဒရိုက်တာလုတ်ပြီးတော့ရှောက်ပြောနေတာကြီးကကြတော့ဘယ်သူမှမခံစားနိုင်ဘူးလေမဒါပေမဲ့ရှင်းရအောင်လေ तू ကဒဲဆိုရင်ချိုးနေတယ်
အဲ့တော့အဲ့လိုမျိုးရရှင်းလို့မရဘူးတီးခိုင်ရတယ်တီးခိုင်ရတယ်ဒါပေမဲ့ကိုပေါက်ကွဲသွားတဲ့ခါကျရင်ငါထားကိုပြောလိုက်လို့ရှိရင်ငါပေါက်ကွဲလိုက်ရင်ငါ့ကိုယုံမမလား तू နဲ့ငါနဲ့ဘယ်သူ့ကိုပိုယုံမလဲ तू ကရွယ်တူလည်းမဟုတ်ဘူးငါနဲ့ပို့ပြီးတော့လက်ကြီးတဲ့ခါကျတော့ငါ့ကိုမယုံကြည်သွားနိုင်တယ်အချိန်ကာလတစ်ခုမရောက်သေးဘူးဖြည့်ရှင်းလို့မရသေးဘူးငါငြိမ်နေမှဖြစ်မယ်ဆိုတော့အဲ့လိုမျိုးနေခဲ့ရတယ်အဲ့ဒီကာလအတွင်းမှာ၄၅၆လအတွင်းမှာရင်ထဲမှာတော့တော်တော်ခံစားရငါ့ကိုအဲ့လိုမျိုးပြောတယ်မဟုတ်တာတွေပေါ့နော်ဟိုတော်တော်ဆိုးဆိုးရွားရွားကိုကိုတော့မသိတဲ့ကို့အကြောင်းကြီးအဲ့လိုမျိုးတွေကိုအဲ့လိုပါနေတာမှားဟုတ်တယ်တဲ့တခါလေးပြောလိုက်အာသူများတွေကပြောမှာပေါ့နော်နင်းဒါသူများအကြောင်းပြောတာပေါ့နော်ဒါသူများအကြောင်းပြောတာဟုတ်တယ်ကိုခံခဲ့ရတဲ့အတွက်ပြောတာဖြစ်တာကြောင့်မလို့သူများမကောင်းအကြောင်းပြောတာမဟုတ်ဘူးရင်ဖွင့်တာလို့ခေါ်ရဲကိုခံစားချက်တွေကိုမတူဘူးလေအာအဲ့လိုမျိုးအင်တာဗျူးတွေတက်လာလို့ရှင်လာလိုက်မယ်နင်းတို့လိမ့်ပြလုံးရဲ့လားတို့ဘာလို့သူကြည့်နေမှာပေါ့ဖိတ်ကောက်နေတယ်လုံးနေဘာဖြစ်လဲဆိုကိုပြောခဲ့တဲ့အကြောင်းအရာတွေထဲမှာကိုသီးခံလာခဲ့ရလို့ရင်ဖွင့်တာဖြစ်တယ်ညီမခံညီမတစ်ခါခံရင်ဘာမှမပြောခံနဲ့နှစ်ခါခံလဲသီးခံနဲ့သုံးခါဆိုရင်တော့ငါကြောက်အဲ့လိုမျိုးသီးခံတာကိုငါ့ကိုပြောရက်တဲ့ကျန်းဆိုပြီးတော့ညီမအနေနဲ့ကရင်ဖွင့်တာပဲရှိတယ်ညီမဘယ်သူ့ကိုမှညီမဘက်ကစားပြီးမကောင်းပြောခဲ့ရဆိုတာမရှိဘူးအဲ့တော့လိမ့်တာလုံးတယ်လိမ့်ပြလုံးလုံးနဲ့ပဲသူကြည့်နေမှာပဲအဲ့ကနေပဲပြောလိုက်တယ်အမဘာအကြောင်းသူများရဲ့ဘဝတက်လန်းအဲ့လိုမျိုးတွေပေါ့နော်လှုပ်ပြီးတော့ထိခိုက်အောင်ခြောက်တွန်းခဲ့ရဆိုတာနားမလည်ကို့ထက်လည်းအဆအဆရရတာပါတယ်ပြောရမယ်ဆိုရင်အသက်ရွယ်ကောဟိုပေါ့စီးစိမ်ဥစ္စာကောအကုန်လုံးထက်တာပြီးသားပဲလေညီမတို့ရဲ့အကုန်လုံးကသူ့ထက်အငယ်တွေကြီးပဲဘာဖြစ်လို့အဲ့လိုလောက်ရလဲဆိုတာတော့အခုချိန်ဒီနားမလည်ဒါပေမဲ့အမဘယ်တော့မှညီမကိုမပတ်သက်ပါနဲ့အမကိုလည်းဘယ်တော့မှမပတ်သက်ချင်ညီမတို့ညီမတို့ကြားမှာပေါ့နော် तू အဆအပြောတော့ကတော့အဲ့ဒီတယောက်ရဲ့အကြောင်းကိုညီမယုံပြီးတော့သူ့ဘက်ကပါတယ်လေရတာကိုတော်တော်ကြီးအံ့ဩတယ်အမှန်ဆိုရင်လူတယောက်ကအမှလုံမိလို့ရှိရင်ငါတော့မှားသွားတယ်ငါဒီလိုပြောခဲ့မိတယ်ဆိုတာတောင်းပန်ရရမယ်အမှလုံရရင်လူဆိုတာတောင်းလဲတောင်းပန်ရရမယ်အမှလုံထားပြီးတော့ငါဘယ်တော့မှမမှားဘူးဆိုပြီးတော့သူများကိုချောက်တွန်းတာသူ့ရဲ့အမှကိုသူများတွေအမှလုံပြီးအမှပေါ့အမှဆင့်ပြီးတော့အဲ့လိုမျိုးလုံရက်ကအစိုးရဆုံးလုံရက်ပဲမလုံတဲ့ဘူးသူတုံးပြန်ထားသူတုံးပြန်မယ်ဆိုလဲရတယ်လေညီမသူ့ပေါ်မှာဘာမှဟိုဟာပြောခဲ့တာမျိုးမရှိဘူးသူညီမရဲ့မကောင်းဆောင်မျိုးဖုံးနေကောတခြားသူတွေမကောင်းဆောင်လဲပါပါတယ်ဖုံးနေကောစာရီနေကောအများကြီးကိုရီစီမှာအတန်ဖိုင်နေကောအကုန်လုံးတက်တယ်ရှိတာပဲဘာဖြစ်လို့အဲ့လိုလုံလဲတော့အမကိုစဉ်းစားမရဘူးပေါ့နော်သူများဘဝကိုဘာဖြစ်လို့နင်းချေရက်တာလဲဆိုတာသူကဘယ်လိုမျိုးလဲဆိုတော့သူ့ကောင်းဆောင်သူများမကောင်းဆောင်ပေါ့။အော်အစပိုင်းကတော့အချင်းချင်းကိုရောဟိုဟာပေါ့။အင်ချူနေမကဘလိုအချင်းချင်းကိုပြောမယ်။အဲ့ဒီကနေတဆင်အချင်းချင်းကိုပြောလို့အားရရုံတဲ့သူရှိတယ်မြုံတဲ့သူရှိတယ်။အဲ့ဒါပြောလို့ရှင်ဆရာသမားတွေကိုသွားပြောမယ်။ဆရာတို့ကလည်းမယုံဘူးလေ။ဟိုစောင့်ကြည့်မှာပေါ့အချင်းနေတိုင်းတာတခု။ဘာဖြစ်ဆိုလဲသူ့ကိုလည်းခုမှစသိတယ်။ကိုယ်ကိုလည်းခုမှစသိရဲဆိုတော့ဒါကပညာတတ်တရားဒါအချင်းယုံပါပဲလေ။အဲ့လိုမျိုးအဲ့ဒီကနေပြောလို့ရတယ်။သူကအပြင်းမာရလူတွေကိုသွားပြောတယ်။အဲ့လိုပဲပေါ့။ပရိသတ်တွေရှိမယ်။ခင်မင်းရင်းနေတဲ့သူရှိမယ်။ကိုယ့်ကိုခင်မင်းရင်းနေတဲ့သူတွေရှိမယ်။အဲ့ဒါကိုသူကအဲ့လိုမျိုးရှောက်ပြီးတော့ပတ်ပြောတာကိုမလေးစားတော့အောင်အထင်မကြီးတော့အောင်မုန်းသွားအောင်အဲ့လိုမျိုးတွေခန်းစားချက်ကတော့ညီမတယောက်ဆောင်ခဲ့ရတဲ့ဟိုအစပိုင်းကတတိယမှာတယောက်ဆောင်လာဆရာမဆိုတော့ AADD နေနေလေးလေအခုမှတော့ဒီကာရိုက်တာကမတူဘူးပေါ့နော်နည်းနည်းစစန်တန်တန်အဲ့လိုမျိုးဆိုတော့ကာရိုက်တာကတော့အပြောင်းလဲရှိပါတယ်ညီမကတော့ဘယ်ကာရိုက်တာမျိုးမဆိုတယောက်ဆောင်မှုအတင်းတင်ပါပဲပရိသတ်ကြီးကျမ်းမာပါတေးချမ်းသာပါစေညီမ Injury မော်လည်းအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်